ရှင်လူကာဧဝံဂေလိကျမ်းခန်းကြီး1ခန်းငယ်26ကနေ38မှာဝမ်းမြောက်စရာသတင်းကောင်းသည်အမိမေတော်ထံသို့ရောက်လာတယ်။ယေရှုအပေါင်းနှင့်ပြည့်စုံသောသခင်မှာသင်၌မင်္ဂလာရှိစေတည်း။ထာဝရဘုရားသခင်သည်သင်နှင့်အတူရှိတော်မူ၏လို့ကောင်းကင်တမန်ကအမိမေတော်မာရိယာကိုနှုတ်ခွန်းဆက်တယ်။ရှင်လူကာဧဝံဂေလိကျမ်းခန်းကြီး1အခန်းငယ်29မှာဒါဝိဒ်မျိုးနွယ်ဝင်ယောဇက်အမိရှိသောသူနှင့်ဆက်ဆက်ထားသည်အပျိုကညာတဦးထံသို့ဆေလွတ်တော်မူ၏အပျိုကညာ၏အမိကမာရိယာဖြစ်သည်လို့ဖော်ပြထားပါတယ်လူသားတွေမှာမိခင်ရှိကြတယ်မိခင်တိုင်းဟာမေတ္တာတရားကြီးမားကြတယ်မိခင်တိုင်းမှာသူ့အရေးချင်းတဲ့သူရှိကြတယ်ဒါပေမဲ့လူသားတို့ဟာမိခင်ဘယ်သူဖြစ်မလဲဆိုတာရွေးချယ်လို့မရဘူးဘုရားသခင်ကတော့သူ့ရဲ့မိခင်ကိုရွေးချယ်ခဲ့ပါတယ်ကောင်းခင်တမန်ကိုကညာစင်မာရိယာထံသို့ဆေလွတ်တာဖြစ်တယ်။ကညာစင်မာရိယာနဲ့အဖဂျိုးဆက်တို့ဟာဘုရားသခင်နှစ်သက်တော်မူသည့်အတိုင်းနေထိုင်ရှင်သန်ကြသူများဖြစ်ကြပါတယ်။ဘုရားသခင်ကလည်းသူ့ရဲ့အလိုတော်ကိုကျေနပ်နှစ်သက်စေသောသူကိုသာဒါတော်ဘုရားရဲ့မိဘဖြစ်စေတာဒါတော်ဘုရားရဲ့မိဘအဖြစ်ရွေးချယ်တော်မူတာဖြစ်ပါတယ်။အမိမေတော်သည်ဒါတော်ယေရှုကိုဖွားမြင်ရ၌ကညာစင်မပြတ်ဖွားမြင်တာဖြစ်တယ်အမိမေတော်သည်တန်ရှင်သောဝိညာဉ်တော်ရဲ့ကျေးဇူးတော်ကြောင့်မိမဖွားမီမိဖွားသည့်အတော်အတွင်းမိဖွားပြီးနောက်ကညာစင်အဖြစ်ဆက်၍ရှိနေတယ်အမိမေတော်သည်အမြဲကညာစင်ဖြစ်ပါတယ်တန်ရှင်သောအမျိုးသားအမျိုးသမီးတို့အားဧဝံဂေလိသတင်းကောင်းကိုကြီးညာဟောပြောရနိုင်၎င်းလောကကဘာကိုကုသပေးရနိုင်၎င်းပါဝင်ကြဖို့ဘုရားသခင်ကခေါ်နေတယ်ဘုရားသခင်ကပါဝင်စေခြင်းနဲ့သင်တို့အလုံးကိုဘုရားသခင်ကောင်းချီးပေးပါစေ